မြောင်မြို့နယ်ပေတခွေကျေးရွာအုပ်စုမှာမတန်ဆွမ်းတရာကျော်ပါဝင်လူရည်4000ခန့်ရှိပြီးတည်နေတယ်လို့သိရပါဗျ။ Air Range ဒေသကြီးမြောင်မြို့နယ်ပေတခွေကျေးရွာအုပ်စုမှာအင်ဂျီ1180အိမ်အောင်စု1133စုလူရည်4125ဦးဟာရှိပြီးတည်နေတာဖြစ်ပါတယ်။မတန်ဆွမ်းနေပါဝင်လူရည်4000ကျော်လောက်ရှိပြီးတည်နေတာပါ။ရည်ကြီးတာကတစ်ပတ်လောက်ရှိပါပြီ။29နှစ်အတွင်းမှာအကြီးမားဆုံးရည်ကြီးတာပါလို့ပေတခွေကျေးရွာအုပ်စုမှာနေထိုင်သူတဦးကပြောကြားပါဗျ။လွန်ခဲ့တဲ့တပတ်ကစတင်ပြီးရေကြီးလာခြင်းကြောင့်လက်ရှိအချိန်မှာစားရေးတောက်ရည်နဲ့သွားလာရေးခက်ခဲတွေဖြစ်ပေါ်လျက်ရှိတယ်လို့သိရပါဗျ။ရေရင်မြို့တော်ချက်စားဖို့ကအခက်အခဲရှိတယ်ပြီးတော့တောက်ရည်အခက်အခဲရှိပါတယ်ပြီးတော့ရေတက်တော့မွေးရနေလဲကြုံတွေ့နေရတယ်ကျွန်တော်တို့ရွာကသွားလာရခက်ခဲတော့အလှူရှင်တွေလိုအပ်ပါတယ်လို့ပေတခွေကျေးရွာအုပ်စုမှနေထိုင်သူတို့ကပြောပါတယ်။နှစ်ပေါင်း29နှစ်အတွင်းရေကြီးရှံမှုအကြီးမားဆုံးကြုံတွေ့ခဲ့ရတဲ့အတွက်ကျေးရွာမှာစိုက်ပျိုးထားတဲ့နှမ်းစိုက်ခင်းနဲ့တခြားစိုက်ခင်းတွေပျက်စီးခဲ့ရကြောင်းသိရပါတယ်။အဆိုပါကျေးရွာသောဇန်နဝါရီ22ရက်နေ့ကအလှရှင်တွေနဲ့ဂယုနာကံလန်လူမှုကူညီကေဇေးရေးပရိုက်တာတင်ကရေပိသိနေရာတွေကိုတွားရောက်ကူညီလှူဒန်းမှုတွေပြုလုပ်ခဲ့တယ်လို့သိရပါဗျ။ဘယ်နေရာကိုပဲကြည့်ကြည့်ရေတွေကပတ်လည်ဝိုင်းနေတာတွေ့ရတယ်။ရေကလည်းကြောင်းမဲ့အခြေအနေမရှိသေးဘူးလို့အဆိုပါကျေးရွာကိုတွားရောက်ခဲ့သူတူကပြောကြားပါဗျ။အဆိုပါကျေးရွာအပြင်အေရန်နေစာကြီးကမှရှိတဲ့တချို့ကျေးရွာတွေမှာလည်းရေပိသိနေတယ်လို့သိရပြီးအကူအညီတွေလိုအပ်နေတယ်လို့သိရပါဗျ။